အားလုံးပဲမင်္ဂလာပါဒီနေ့ကတော့ Canva software ကိုအသုံးပြုပြီးတော့ဝေတောင်းခံလွှာပြည်စာဝေတောင်းခံလွှာပြည်စာလို့ခေါ်တဲ့ invoice လုပ်နည်းလေးကိုမျှဝေပြီးတော့မှာဖြစ်ပါတယ်ဥပမာကျွန်တော်တို့ဒီ Canva ကိုဝင်လိုက်ပါပြီး search bar မှာကျွန်တော်တို့ဒီဘာယူနေဆိုရင် invoice ကိုရိုက်ပြီးတော့enter ခေါ်လိုက်နော်ဒါလည်းဒီမှာပုံစံမျိုးစုံနဲ့ကြာလာပါမယ်အဲ့တော့ဒီထဲမှာကျွန်တော်တို့ကြိုက်တာယူလိုက်ပါနော်ကျွန်တော်ဒီမှာတစ်ခုတွေ့တဲ့ဒါလေးတစ်ခုကျွန်တော်ယူလိုက်မယ်ဆက်နှိပ်လိုက်မယ်ပြီးရင် customize this template ကျွန်တော်ဒီနှိပ်လိုက်မယ်အဲ့ဒီမှာရလာပါနော်ဒီမှာရလာတဲ့ကနောက်ခုစဉ်းစားပါကျွန်တော်ဘယ်လိုမျိုးလုပ်မှာလဲအများအားဖြင့်ကတော့ A4 ပေါ့နော် A4 တရွတ်စာလောက်ကြတော့နော်ဒီကလေးကျွန်တော်တို့ကဒီမှာ A4 မလုပ်ဘူးကျွန်တော် A5 နဲ့လုပ်မယ်နော် A5 ဆိုတော့ A4 ရဲ့တော့ပေါ့နော် A5 နဲ့ပဲလုပ်မယ်ဒါစာ A4 တရွတ်မှာ2ရွတ်ပေါ့နော်လိုချင်တယ်အဲ့ဘယ်လိုလုပ်မလဲအဲ့ဒါဆိုကျွန်တော်ဒီဟာကို A5 ဖြစ်ပြောင်းဖို့လိုအပ်တယ်ပေါ့ဒါကြောင့်မလို့ resize ဆိုတဲ့နေရာလေးကိုနှိပ်ပေးရပါမယ်ပြီးဒီမှာစာလေးနဲ့ရိုက်ပေးရမယ် A5 ဆိုပြီးနှိပ်လိုက်မယ်အဲ့တော့A5 ဆိုပြီးနှိပ်လိုက်တော့ကျွန်တော်တို့က portrait ပုံစံလေးပေါ့နော် down ပုံစံလေးဆိုတော့ဒီမှာ down ပုံစံလေးလုပ်လိုက်မယ်ပြီးဒါကိုပဲ copy ပြန်ယူပြီးတော့ဒီပုံပြန်ပြီးပြင်ဆင်မယ်ဆိုရင် copy and resize ဆိုတာလေးနှိပ်ပေးရမယ်ပြီးရင်တစ်ချက်စောက်ပေးရမယ်နောက်ပြီး open A5 ကဲဒါဆိုလို့ရှိရင်တော့ A5 ဖြစ်သွားပြီပေါ့နော်ဒီဘက်အကုန်လုံးလုပ်ပြီးသားပေါ့နော်အဲ့ဒါကျွန်တော်တို့ပြင်ဆင်မယ်ပေါ့နော်ပြင်ဆင်မယ်အဲ့တော့ဒီမှာ invoice ဆိုတာတော့ကျွန်တော်တို့ဒီငွေတောင်းခံတာပေါ့နော်ဒါတော့သူ့ရဲ့ number နော်ငွေလွှဲပြည်စာနံပါတ်ကိုကဒီမှာရိုက်မယ် bill to ဆိုတာကငွေတောင်းအကျွေးတောင်းမဲ့လူပေါ့နော်လူရဲ့နာမည်နဲ့လိပ်စာဒီမှာပေါ့နော်ဒီစာတဲ့ပို့မှာပေါ့နော်အဲ့တော့ဒါဥမာထားလိုက်ပါတော့ဘန်ကောက်ကဘသူမောင်ဖြူစီကိုပို့မယ်မောင်ဖြူစီမှာရစရာရှိတယ်ဆိုရင်bill to ဆိုတဲ့နေရာမှာဒီမှာမောင်ဖြူဆိုပြီးတော့မှသူ့ရဲ့လိပ်စာလေးနဲ့ပေါ့နော်ဒီမှာလုပ်မယ် front ဆိုတာတော့အခုကိုတောင်းမဲ့သူပေါ့နော် community ကိုတွေကရောင်းထားတယ်ဒီလာပြီးနဲ့ရောင်းထားတဲ့နော် company ဥမာ cycle ကားဥမာရောင်းထားတယ်ဆိုပါတော့နော်ဒီ company သူ့ရဲ့ company နာမည်နဲ့ဟိုကလိပ်စာဒီနေရာမှာရေးမယ်ပေါ့နော်ဒါဆိုရင်နောက်ကိုတောင်းမဲ့ရိုက်ဒီလာနေနော်သူဒီပြေစာထွက်သွားတဲ့ date ကိုကျွန်တော်ရေးမယ်ပေါ့ပြီးလို့ချင်းဒီမှာကျွန်တော်တို့ရေးရပါမယ်ပစ္စည်းဆိုဒီတော့ကိုယ်ခေါင်းစဉ်ပြန်ပြောင်းလို့ရတယ်နော် item ပေါ့ပစ္စည်းအမျိုးအစားပါနေအရေးအတွက်နော်ဒါဆိုရင် price သူရဲ့ဈေးနှုန်းကဘယ်လောက်အရေးအတွက်နဲ့ဒီမှာဆိုတူတယ်ဒီပစ္စည်းတစ်ခုရဲ့ဟိုဒီဈေးနှုန်းကဘယ်လောက်လဲဘယ်နှခုယူတယ်3ခုဆိုဘယ်လောက်ဒီမှာကိုပေါင်းနေတာဒီမှာပစ္စည်းအမျိုးအစားတွေရေးတော့မယ်ပြီးတူတယ်အကုန်လုံးဒီရတယ်အကုန်လုံးပေါင်းမယ်ဒီမှာလုပ်မယ်ဒီမှာပြောချင်တဲ့ note ဒီမှာရေးမယ်ပြီးလို့ချင်းရင်ဒီမှာဘလို့ပုံစံမျိုးနဲ့ငွေချေမှာလဲဘန်ရဲ့အမျိုးအစားเนาะတော့ငွေချေခိုင်းမှာဟုတ်เนาะဘယ်ကိုအကျွေးတောင်းတယ်ဆိုတော့ဘယ်ဘန်เนาะဘယ်ဘန်နံပါတ်ဘလောက်เนาะထိုင်းမှာဆိုလို့ချင်းထားလိုက်ပါတော့ taxi phone ဘန်နံပါတ်ပါညာတာကဒီအောက်မှာရေးလိုက်မယ်ပေါ့เนาะပြီး email ဒီကနေတော့ပြန်ပြင်ဆင်သွားမှာပေါ့เนาะဒါကတော့ဒီလောက်ဆိုဒီကပြင်ဆင်တဲ့ပုံစံတော့သဘောပေါက်ပြီပေါ့เนาะအဲ့တော့ကျွန်တော်ဒါ A4 မှာနှစ်ရွက်လုပ်မယ်ဆိုတဲ့အခါကျတော့ကျွန်တော်တို့ကဘာလုပ်မလဲဆိုတော့နောက်ခုသွားအောင်เนาะဒီမှာကျွန်တော် A4 စာရွက်သွားတောင်းဒီလိုက်တစ်ချက်နှိပ်လိုက်မယ်เนาะနှိပ်ပြီးတော့ A4 တောင်းမယ် A4 မှာကျွန်တော်က portrait mode landscape နဲ့เนาะ landscape ပုံစံလေးနဲ့ဒီမှာ A4 landscape ကိုပြောလိုက်အဲ့တော့ landscape ရဒီမှာ A4 ရပြီးကျွန်တော်ဒီ A4 မှာကျွန်တော်အားလုံးတော့နှစ်ချက်ထားမှာကျွန်တော်ဒါလေးကိုဒီစာရွက်ကိုကျွန်တော်တို့ကူးလိုက်မယ် copy ကူးမယ်ဆိုတော့ကျွန်တော်တို့ဒီမှာသူ format ပုံစံရဒီမှာဒီ rectangle အဆောင်လိုက်ဆိုရင်ကျွန်တော်ပတ်သက်သွားအဆောင်လိုက်ပါသွားလိမ့်မယ်နော်ဟုတ်ဓာတ်ပုံအနေနဲ့တိမ့်မယ်ပေါ့နော်ဒါကြီးဓာတ်ပုံအနေနဲ့တိမ့်လိုက်မယ်ပြီးမှကျွန်တော်တို့ဒီ A4 ဆိုတဲ့နေရာမှာကျွန်တော်တို့နှစ်ခုသွားပြီးစီးမယ်ပေါ့နော်ဒါကိုတိမ့်မယ်ဆိုကိုလည်းတိမ့်မယ်
ဒီဘက်ညာဘက်အပေါ်မှာ share ဆိုတာရှိတယ်အဲ့ကောင်နှိပ်ရမယ်ပြီးတော့ချင်း download ဆိုတာဒီနှိပ်ရမယ်ဒီနေရာလေးနှိပ်ရမယ် emergency မှာဒီဘက်ဘေးနားမှာမြားလေးနဲ့ဖွင့်ကြည့်လိုက်မယ်ဘလို့ပုံစံနဲ့သိမ်းပါလဲ PNG နဲ့သိမ်းပါလားခြေပတ်နဲ့သိမ်းပါလား PDF ဖြစ်နေသိမ်းပါလားအမိဖိုလာအစရှိတဲ့ပြင်ဒီမှာအမျိုးအစားတွေရှိတယ်သူကဒီမှာ suggest ကဆိုတော့သူကဒီမှာအကြံပြုကြတော့တာပေါ့ဟုတ်တယ်ဒီကိုရီးယားလည်းဒါပဲသိမ်းပါမယ်နော် PNG နဲ့သိမ်းမယ်ပြီးတော့မှကျွန်တော်တို့ဒီ download ဆိုပြီးတော့ဒီနေရာလေးနှိပ်လိုက်ပါနော်နှိပ်လိုက်မယ်ဆိုလို့ချင်းကျွန်တော်တို့ဒီ desktop မှာတွားပြီးတော့သွားမှာပေါ့နော်အဲ့ဒါကျွန်တော်အခုကနောက်ခုထပ်ပြီးတော့ထောင်ပြရအောင်နော်ကျွန်တော်ထားရှိပြီးရင်ကိုသိမ်းမဲ့နေရာလေး desktop ပြီးကျွန်တော် save လုပ်လိုက်မယ်ဆိုလို့ချင်းရပြီပေါ့နော်အဲ့တော့ဒါကိုကျွန်တော်တို့တွေကအခုတိမ့်လိုက်ပြီတိမ့်လိုက်ပြီလည်းကျန် A4 မှာကျွန်တော်နှစ်ပြလုပ်မယ်ဆိုတော့ A4 ကိုတော့အဲ့ဒီမှာဒါဆိုကျွန်တော်ဒီမှာဆိုရင်ဒီတွားပြီးတော့ upload လုပ်ထားပြီးဒါအစင်းလေးပြင်အောင်ဆိုပြီးတော့เนาะအဲ့ဒါကျွန်တော်ပြန်ပြီးတော့ upload လုပ်ပြအောင်เนาะဒါလေးကျွန်တော်ပြန်လုပ်နိုင်မယ်အဲ့တော့ဆောင်းတော့ကျွန်တော်တိမ့်တဲ့နေရာကိုတွားထည့်မယ်ဆိုတော့ upload ဆိုတဲ့ပြီးမှာ upload ရှိတဲ့ upload ကိုနှိပ်မယ်ပြီးရင် upload file ဆိုတာလေးနှိပ်မယ်ပြီးတိမ့်တဲ့ desktop မှာအဲ့တော့ကျွန်တော်ဒီမှာတိမ့်တဲ့ဒါလေးရှိတယ်ဒီမှာเนาะဒါလေးကျွန်တော်နှစ်ချက်နှိပ်လိုက်တာနဲ့ဝင်ပြီးတော့နှစ်ချက်နှိပ်လိုက်ပြီအဲ့တော့ဒီမှာ file upload လုပ်ပြီးပြီးသွားပြီဒီတော့မှကျွန်တော်ဒါလေးကိုချက်နှိပ်လိုက်မယ်ဆိုတော့ဒီမှာလာပြီးတော့ရောက်လာမှာဖြစ်ပါတယ်အဲ့တော့အချင်းဒီရတော့ဒီမှာအချင်းကြီးရတော့ကိုကိုချိန်ပါနော်နှစ်ခုလုပ်မယ်ဆိုကျွန်တော်ဒီ duplicate ပေါ့နော် duplicate နှစ်ခုလုပ်လိုက်ပြီပြီးရင်ဒီနဲ့ထားလိုက်မယ်ပြန်ဒါဆိုလို့ချင်းကျွန်တော်တို့ဒီ invoice နော်ငွေတောင်းခံတော့စာရွက်ကိုလုပ်တယ်မှထင်ပါတယ်အဲ့တော့အများစုကတော့ကျွန်တော်တို့ဒီ A4 စာရွက်ကိုပဲလုပ်ကြပါတယ် A4 စာရွက်တစ်ရွက်ဆိုရင်ဒါတစ်ခုပဲနော်ကျွန်တော်တော့ဒီတစ်ခုတစ်ခုတစ်ခုတည်းနဲ့နှစ်ခုဒါနဲ့တော့ပေါ့အောင်ပြီးတော့လုပ်ပြီးတော့ဒါကိုတိမဲ့ဆိုကျွန်တော်တို့ဒီဘောင်းရှာတွေဝေရှင်းတဲ့ဘောင်းရှာတွေဆိုရင်လုပ်တတ်မှာပေါ့နော်အဲ့တော့ကျွန်တော်တို့နောက်ဗီဒီယိုမှာပြန်လဲစုံစည်းကြရအောင်အားလုံးပဲကျေးဇူးတင်ပါတယ် bye bye